အားလုံးပဲမင်္ဂလာပါဒီကနေ့မှလည်းကျွန်တော်တို့အာဗျဟံရဲ့ဘဝခရီးစဉ်ကိုဆက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်ပထမအနေနဲ့သူစွန့်ခွာခဲ့တဲ့နေရာ3ခုအကြောင်းကိုပြောမှာဖြစ်တယ်အဲ့ဒါကတော့ဥရမြို့ခါရန်မြို့နဲ့ရှေခင်အရက်တွေဖြစ်ကြပါတယ်အာဗျဟံရဲ့ဘဝအကြောင်းတွေကိုကြည့်တဲ့အခါမှာသူ့စီကနေကျွန်တော်တို့အတူယူရမယ့်အကြောင်းအရာတွေအများကြီးကြားခဲ့ပြီးပါပြီ။ဒါပေမဲ့ဒီထက်ပိုပြီးတော့အသေးစိတ်အနေနဲ့သူဖြတ်သန်းခဲ့တဲ့နေရာ10နေရာနဲ့သူ့ကိုဖျားမိမ့်မာခဲ့တဲ့မိမ့်မာချက်10ချက်အနှင်းချင်း10မျိုးနဲ့ပဒီငင်5ခုတို့ဒါတွေကဘလို့ဆက်ဆက်မှုရှိနေတယ်လဲ။အာဗျဟံရဲ့မျိုးဆက်တွေအတွက်ဘာကိုဆိုလိုတယ်လဲဆိုတာကိုလေ့လာသွားမှာဖြစ်ပါတယ်။ပထမအချက်အနေနဲ့အာဗျဟံကခလဒဲပြည်ဥရမြို့မှာမွေးဖွားခဲ့တယ်။ဥရမြို့ဆိုတာကဘလို့နေရာမျိုးလဲ။ယုတ်ထုစင်တူတွေညပြတဲ့နေရာဖြစ်တယ်။ယောရှုမှတ်စာခန်းကြီး7ငယ်1ထဲမှာအာဗျဟံနာခေါ်နဲ့သူတို့ရဲ့အဖေတေရတို့ဟာအခြားဘုရားတွေကိုဝတ်ပြုကိုးကွယ်ကြတယ်လို့ပြောပါတယ်။ဆိုတော့ကဥရမြို့ဆိုတာကယုတ်ထုတွေကိုကိုးကွယ်တဲ့နေရာဖြစ်တယ်။ဒါကဘာကိုပြောပြနေတယ်လဲဆိုလို့ရှိရင်ဒီကနေ့ကျွန်တော်တို့နေထိုင်တဲ့ကဘာကြီးရဲ့ဖြစ်ချင်းကိုဖော်ပြနေတာဖြစ်တယ်။ယုတ်ထုကိုးကွယ်ခြင်းလွန်မိုးနေတဲ့ကဘာကြီးထဲမှာကျွန်တော်တို့တွေနေထိုင်နေကြရတာဖြစ်တယ်။မမြင်နိုင်တဲ့ဖရားတွေဝိညာဉ်တွေနဲ့ပြည်နေတယ်ဒါတွေအားလုံးကကျွန်တော်တို့ရဲ့အစိမ်းနှလုံးထဲမှာရှင်ပြိုင်တိုက်ခိုက်နေတာဖြစ်တယ်တွေးခေါ်တွေအကြံစီတွေယုံကြည်မှုတွေအမျိုးမျိုးအဖုံဖုံကွဲပြားနေတယ်ဒါတွေအားလုံးကကျွန်တော်ရဲ့အစိမ်းနှလုံးထဲမှာပြည်နေတာပဲဖြစ်တယ်အာဗျံကလည်းဒီလိုနေရာမျိုးမှာနေထိုင်ခဲ့ရတယ်ဖရားသာသူ့ကိုဒီနေရာမှာပဲထားခဲ့မယ်ဆိုရင်သူလည်းအများနည်းတူရုပ်ထုကိုးကွယ်တဲ့သူပဲဖြစ်မှာဖြစ်တယ်ဒါကြောင့်ဘုရားကသူ့ကိုခေါ်ထုတ်ခဲ့တာဖြစ်တယ်။တင်းရဲ့ပြည်နဲ့ဆွေမျိုးသားချင်းတွေစီကနေထွက်ခဲ့ပါလို့ဘုရားသခင်ကခေါ်ထုတ်လိုက်တာဖြစ်တယ်။ဒီမှာပဲသင်ဆက်နေမယ်ဆိုရင်ဒီရုပ်ထုတွေဒီတွေးခေါ်တွေဒီသင်မြင်ယူဆချက်တွေဒါတွေကိုပဲသင်ကိုယ်ကိုယ်နေရလိမ့်မယ်လို့ပြောနေတာဖြစ်တယ်။ကိုလိုသဲခန်းကြီး1ငယ်10မှာတမန်တော်ယေရှုရှင်ပေါလုကကျွန်တော်တို့ကိုသတိပေးထားတယ်။နော်ခရစ်တော်ဤတရားကိုမလိုက်လူအဆက်ဆက်ခံသောဤဥပဒေသားနှင့်လောကီတရားမှုကိုလိုက်၍လောကီပညာနှင့်အချီးနှီးသောပရိယေအဖြစ်အဘယ်သူမျှမလူယူမဖြက်စည်းစေခြင်းကတတိပြုကြလောလို့ပြောပါတယ်ဒီမှာကြည့်ရအောင်ကျွန်တော်တို့အခုနေထိုင်တဲ့ဒီကဘာကြီးထဲမှာခရစ်တော်ရဲ့နှုတ်ကပတ်တော်သင်ကြားမှုတွေအများကြီးထဲကတစ်ခုဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကမြင်တာဖြစ်တယ်ဒီကနေ့လောကီအရာတွေကကျွန်တော်တို့ရဲ့နှလုံးသားကိုအန်တုတိုက်ခိုက်နေတယ်ဆိုတော့ကကျွန်တော်တို့ဘာလုပ်ရမလဲဒီအတွေးခေါ်တွေအားလုံးကိုအပြန်လိုပဲဖားခဲ့ဖို့ဖြစ်တယ်ခရစ်တော်ရဲ့သွန်သင်ခြင်းလမ်းစဉ်တစ်ခုတည်းကိုပဲလိုက်လျှောက်ဖို့ဖြစ်ပါတယ်ခရစ်တော်ရဲ့စကားကသာလျှင်မှန်သောတရားအသက်ရှင်တဲ့တရားကဲတင်ခြင်းကိုပေးနိုင်တဲ့တရားစကားဖြစ်တယ်။ဒီဘက်ခန်းကြီး6အငယ်7ကိုကြည့်မယ်ဆိုရင်တမန်တော်ပေါလုကအကြောင်းမူကားငါတို့သည်အသွေးသားရှိသောယန္တုတို့နှင့်ဆိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်။အထွတ်အမြတ်တို့နှင့်၎င်းအာနာဇတ်တို့နှင့်၎င်းလောကီမှောင်မိုက်၌အစိုးတရားပြုသောမင်းတို့နှင့်၎င်းမိုးကောင်းကင်၌နေသောနတ်ဆိုးတို့နှင့်၎င်းဆိုင်ပြန်တိုက်လှန်ရကြ၏လို့ပြောပါတယ်။ဒီမှာကျွန်တော်တို့ရဲ့တိုက်ပွဲကဝိညာဉ်တိုက်ပွဲဖြစ်တယ်။ရုပ်ပိုင်းဆိုင်ရာတိုက်ပွဲမဟုတ်ပါဘူး။ဝိညာဉ်ရေးရာတိုက်ပွဲဖြစ်ပါတယ်။ဟုတ်ပြီနော်။အာပြန်လည်းပဲဒီလိုတူညီတဲ့အခြေအနေရှိတဲ့နေရာမျိုးမှာမွေးဖွားခဲ့တာဖြစ်တယ်။ဆိုတော့ကဒီကနေ့မှမျိုးမျိုးသောတွေးခေါ်တွေကြားကနေပြီးတော့မှကျွန်တော်တို့ကိုလည်းနော်ဆွဲဆောင်တိုက်ခိုက်နေတာဖြစ်တယ်။ဒါတွေကကြားရတာတော့နော်ကောင်းပါတယ်။ဒါပေမဲ့လည်းတခခုတော့လွဲနေပြီထင်တယ်။ဘုရားကအာဗျံကိုဒီလိုနေရာတွေထဲကနေထွက်သွားဖို့အတွက်ပထမဆုံးမိန့်မှာခဲ့တာဖြစ်တယ်။ဒါကယုံကြည်ခြင်းရဲ့ပထမဆုံးခြေလှမ်းလို့လည်းပြောလို့ရတယ်။ဆိုတော့ကအာဗျံကဥရမြို့ကနေထွက်လာပြီးတော့ခါရန်မြို့ကိုသွားခဲ့တယ်။ခါရန်ဆိုတာကဘယ်လိုနေရာမျိုးလဲ။ဆိုရင်ဝိညာဉ်ကြီးကသင်ယူရတဲ့နေရာမျိုးဖြစ်တယ်။ဘာဖြစ်လဲဆိုတော့အဲ့ဒီနေရာမှာပဲယုံကြည်ခြင်းရဲ့ဖခင်တွေဖြစ်တဲ့နော်အီတို့၊ရှေမာတို့၊ဟေပါတို့နဲ့အာဗျဟံတွေ့ဆုံခဲ့တဲ့နေရာဖြစ်တယ်ဒီနေရာမှာပဲသူကဘုရားရဲ့နှုတ်ကပတ်တော်ကိုသင်ယူခဲ့တာဖြစ်နိုင်တယ်
အာရမျိုးကဝိညာဉ်ရေးတင်းတန်းတက်ရတဲ့နေရာမှာဘယ်မကပါဘူးအဲ့ဒီခေတ်တုန်းကဘဝချမ်းသာတဲ့မြို့ဇိန်ခံလို့ကောင်းတဲ့မြို့ကုံတွယ်ရေးမှာအချက်ချာကြတဲ့ဗဟိုမြို့လည်းဖြစ်တယ်အကြောင်းဒီမြို့မှာလည်းစုံစမ်းနှောက်ယှက်ခြင်းတွေကတော့ရှိမှာပဲနော်အပြန်ကဒီနေရာမှာဘုရားသခင်နှုတ်ကပတ်တော်ကိုပဲသင်ယူခဲ့တာမဟုတ်ဘဲနဲ့စုံစမ်းခြင်းတွေကိုဘယ်လိုအနိုင်ယူရမလဲဆိုတာကိုလည်းသင်ယူခဲ့ရမှာဖြစ်တယ်ဒီနေရာမှာအပြန်သင်ယူခြင်းအမှုပြီးတဲ့အခါမှာသူထွက်ခွာသွားတယ်ဒီမှာလည်းတူညီတဲ့အမိန့်ကိုပဲဘုရားကပြောခဲ့တာဖြစ်တယ်ရှေ့ကိုပဲဆက်သွားပါကပ္ပဦးကျမ်းခန်းကြီး7ထဲမှာတွေ့ရတယ်လို့ပဲသင်အဖနဲ့ဆွေမျိုးသားချင်းအပေါင်းအဖော်ထဲကထွက်ပါငါပြမဲ့ပြည်ကိုသွားပါလို့ပြောခဲ့ပါတယ်သင်ရဲ့အဖေသင်ပြည်သင်ဆွေမျိုးပေါင်းဖော်ဒါတွေကကျွန်တော်တို့အတွက်ဘာကိုဆိုလိုတာလဲကျွန်တော်တို့ကိုတတ်တောင့်တတ်တာဖြစ်စေတဲ့အရာတွေဇိမ်ကျစေတဲ့အရာတွေပဲဖြစ်ပါတယ်လုံခြုံတဲ့နေရာမိတ်ဆွေအပေါင်းအသင်းတွေဆွေမျိုးအတိုင်းဝိုင်းတွေကျွန်တော်တို့ကိုဝန်းညံပြီးတော့မှပဲလုံခြုံတယ်လို့ခံစားရတဲ့နေရာမျိုးတွေကိုပြောတာဖြစ်တယ်တခါတလေမှာတော့ဘုရားကဒီလိုခံစားချက်တွေကိုမလိုချင်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်မိတ်ဆွေအနေနဲ့တတ်တောင့်တတ်တာရှိတယ်လုံခြုံတယ်ဒီလိုခံစားနေမှဆိုရင်ဘုရားမလိုတော့ဘူးလေဒါကြောင့်ဒီလိုနေရာမျိုးကနေထွက်သွားပါလို့ဘုရားကပြောနေတာဖြစ်တယ်ဒီလိုနေရာမျိုးကနေအပြန်ကိုဘုရားကနင်ထုတ်ခဲ့တာဖြစ်တယ်အဖတေရအပါဝင်ဒီလိုအရာတွေအားလုံးကိုထားခဲ့ဘဝတစ်ခုလုံးကိုဘုရားသခင်ရှေ့အနှံလိုက်ပါလို့ပြောနေတာဖြစ်တယ်နောက်ဆုံးမှာဘုရားပြောတဲ့အတိုင်းအပြန်ကသူ့အဖေကိုပင်လင်ထားခဲ့ပြီးတော့ခါနန်ပြည်ကိုသွားခဲ့တယ်ဆိုတော့ကသင်ယူမှုကာလမှာကျွန်တော်တို့တို့ရစမ်းသက်ခံရနိုင်တယ်ဒီစမ်းသက်တဲ့ကာလမှာဘယ်သူကမှလိုက်ပါလာမှာမဟုတ်တော့ဘူးမိဘဆရာတယောက်မှမပါဘဲတယောက်သေးသွားရမယ်အပြန်ကလည်းအလုံးကိုသွားထားခဲ့ပြီးတော့မှထွက်လာခဲ့တာဖြစ်တယ်အခုတော့သူတင်ယူခဲ့တဲ့အရာတွေကိုအသုံးပြရတော့မယ်နောက်ဆုံးမှသူ့အဖေကိုထားခဲ့ပြီးတော့ခန္ဓာပြီးရှီခင်ရက်ကိုထွက်သွားတယ်သူ့အသက်က85နှစ်မှရှိနေပြီခါရန်ကနေထွက်လာပြီးတော့မှခန္ဓာပြီးရှိခင်အရက်ကိုရောက်လာခဲ့တယ်သူ့အထင်ကတော့ခန္ဓာပြည်ဝန်ထမ်းနဲ့တပြိုင်နက်ဘုရားကစီးကျူပြီးတော့မှသူ့ကိုလမ်းပြမယ်၊ကူညီမယ်လို့ဒီလိုထင်ခဲ့မှာပဲဒါနဲ့ပဲခန္ဓာပြည်တောင်ပိုင်းကိုဆင်းလာတယ်ဒါပေမဲ့ဘုရားကတခုမှသူ့ကိုဘာမှမပြောဘူးနောက်ဆုံးရှိခင်အရက်ကိုရောက်လာတဲ့အခါမှာပဲဘုရားကသူ့ကိုထင်ရှားခဲ့တယ်အဲ့ဒီမှာဘုရားကနော်သုံးတဲ့စကလုံးမူရင်းမှာရာအာလို့ပြောပါတယ်ဒါကတော့ကိုထင်ရှားပြတာကိုပြောတာဖြစ်တယ်အပြန်ခန္ဓာပြည်ကိုဝင်လာပြီးတော့မှဘုရားကသူ့ကိုပထမဆုံးကိုထင်ရှားပြခဲ့တာဖြစ်တယ်ဘုရားကဘာပြောလဲဒီပြည်ကိုသင်မျိုးဆက်တွေစီကိုငါပေးမယ်ဆိုတော့ကရှိခင်အရက်ဆိုတာဘုရားသခင်ကနေအပြန်ကိုပြည်တော်ကိုအမွေပေးဖို့ပေါ်ပြတဲ့နေရာဖြစ်တယ်ဒီပြည်ကရှိခင်အရက်ခဏံပြီဖြစ်တယ်ဒါကဘုရားသခင်စီကနေအပြန်ကိုပြီးတော့ပေးမယ်လို့ပထမဆုံးဖော်ပြတဲ့နေရာလေဖြစ်တယ်ဆိုတော့ဘုရားသခင်ကအပြန်ကိုဥရမြို့ခရံမြို့နဲ့ရှိခင်အရက်တွေစီကိုကောင်းမွန်စွာပဲပို့ဆောင်လာခဲ့ပါတယ်ရှိခင်မတိုင်ခင်ကတော့ဘုရားကထွက်သွားပါထွက်သွားပါလို့ပဲပြောနေတာဖြစ်တယ်နော်ထွက်သွားပါလို့သာပြောနေတာတွားရမယ့်နေရာကိုလည်းတိတိကျအတိအကျမပြောပါဘူးကျမ်းစာထဲမှာလည်းမတွေ့ရဘူးဒီလမ်းတိုင်းပဲသွားပါလို့ပဲပြောတာဖြစ်တယ်ဒီပြေခန်းကြီး7ငယ်ရှိကိုကြည့်မယ်ဆိုရင်အပြန်ဘယ်ကိုသွားရမှန်းမသိဘဲနဲ့သူ့ရဲ့တိုင်းပြည်ကနေထွက်သွားတယ်လို့ပြောပါတယ်ဖယားကဘာလို့ဒီလိုလုပ်တာလဲဘာဖြစ်လို့ဖယားကတေချာတဲ့လမ်းတေချာတဲ့ခရီးစဉ်တေချာတဲ့နေရာဒါတွေကိုမပြောပြခဲ့တာလဲနော်မပြောခဲ့ဘူးဟုတ်တယ်နော်ဘုရားသခင်ကကျွန်တော်တို့ကိုတရံပြီးတရက်တလန်းပြီးတလန်းပို့ဆောင်နေတာဖြစ်တယ်ဒါတော့ပြဿနာဖြစ်နိုင်တယ်ဘုရားကသွားမှသွားပါငါလမ်းပြပါမယ်လို့ပဲပြောနေတာဖြစ်တယ်ဆိုတော့ကအပြန်ကသူ့မျက်စိနဲ့ခန္ဓာပြည်ကိုမတွေ့သေးပေမဲ့ခန္ဓာပြည်ကိုနားနဲ့ပဲကြားခဲ့တယ်ဘုရားကဘယ်သွားပါညာကွေ့ပါဆိုပြီးတော့ဆက်ပြောတယ်ဒါကကျွန်တော်တို့လမ်းကြီးအတွက်နားထောင်ခြင်းကိုသင်ယူနေတာဖြစ်တယ်မျက်စိနဲ့တော့မမြင်ရသေးပေမဲ့နာနေတော့ကြားခဲ့ပြီးသားဖြစ်တယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်9ထဲမှာကျွန်တော်တို့သိပါတယ်။အမြင်အဖြစ်မဟုတ်ဘဲနဲ့ယုံကြည်ခြင်းအဖြစ်မျက်မှောက်မမြင်ဘဲယုံကြည်မျှော်လင့်ခြင်းအဖြစ်ရှောက်လန်းတယ်လို့ပြောပါလေ
เนาะဆိုတော့ကဘုရားသခင်ကဒီလိုပုံစံနဲ့ပို့ဆောင်နေတာဖြစ်တဲ့အတွက်အပြန်ကဘုရားရဲ့စကားကိုနှိမ့်တိုင်းနားထောင်နေဖို့လိုတယ်။ဘုရားသခင်ရဲ့ညွှန်ပြချက်ကိုကြားနေရဖို့လိုအပ်ပါတယ်။မနှက်ထတာနဲ့ဘုရားသခင်ဒီနေ့ပင်နေရာကိုကျွန်ုပ်သွားရမလဲလို့မေးဖို့လိုပါတယ်။ဘုရားသခင်ကတနေ့စာအတွက်ပဲတိကျတဲ့နေရာကိုပြောပြတာဖြစ်တယ်။မိုင်ဘလောက်ပိုင်းမိုင်ပေါင်းဘလောက်ပဲဝေးဝေးနေစဉ်လမ်းပြမှုလိုအပ်ပါတယ်။မနမုတ်ကိုနေ့တိုင်းတရက်စာစုဆောင်းရတယ်ဒီလိုနည်းအားဖြင့်ဘုရားကအပြန်ကိုပို့ဆောင်ခဲ့တယ်ဒီနေ့ကျွန်တော်တို့ကဘုရားကဗာပြောနေလဲတခါတလေမှာဘုရားသခင်ကအရာအလုံးကိုမဖော်ပြပါဘူးဒီလမ်းသွားပါဒီလိုသွားပါဒီလောက်ပဲနည်းနည်းပဲပြောတယ်ဒါကြောင့်လေယုံကြည်ခြင်းဆိုတာကလိုအပ်နေတာပေါ့ဘုရားကဗာပြောလဲဆိုတာနေ့တိုင်းနားထောင်ဖို့လိုအပ်ပါတယ်ဘုရားကဗာဖြစ်လို့ဒီလိုလုပ်ရတာလဲရင်ုပ်ချင်းတမိုင်းဆောက်တဲ့မှာစာရေးသူကဒီလိုပဲပြောပါလေဒီခရီးစဉ်ဟာဖျားပို့ဆောင်တဲ့ခရီးစဉ်ဖြစ်တယ်ကျွန်တော်တို့ရဲ့ခရီးစဉ်မဟုတ်ဘူးခရီးစဉ်တစ်ခုလုံးရဲ့အစီအစဉ်တွေကဘုရားသခင်မှာရှိတယ်ကျွန်တော်တို့ကသွားနေဖို့ပဲလိုပါတယ်အာမင်ဘုရားကဒီလိုရှောင်လွှဲပြီးသွားပါဒါဒီနေရာကိုစစ်ဆေးဖို့လိုတယ်ဒီလမ်းတိုင်းသွားဆိုရင်မလိုက်လာဘူးဆိုလို့ရှိရင်ကျွန်တော်တို့လမ်းကြောက်ဖို့ပဲရှိတော့တယ်။ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုတဆင့်ပြီးတဆင့်သူကိုယ်တိုင်ပို့ဆောင်နေတာဖြစ်တယ်။တချို့ကျမ်းတွေကိုကျွန်တော်တို့ခဏကြည့်ရအောင်။တုတ်တန်ကျမ်းအခန်းကြီး16အငယ်9မှာလူသည်မိမိသွားရာလမ်းကိုစိတ်ထဲမှကြံစည်၏။သို့တော်လည်းသူဤခြေရာတို့ကိုထာဝရဘုရားစီရင်တော်မူ၏။ရှိလမ်းကြီးအတွက်ကျွန်တော်တို့အကြံစီတွေကတော့ဖြေကောင်းရှိနိုင်တယ်ဒါပေမဲ့ဘုရားသခင်ကသူတော်စီခြင်းတဲ့အတွက်ကျွန်တော်တို့ကိုအမှန်တကယ်လမ်းပြပို့ဆောင်မှာဖြစ်တယ်တုတ်တန်ခန်းကြီး16အငယ်3ထဲမှာပို့ပြသောအမှုတို့ကိုထာဝရဘုရား၌အပ်လောဒို့ပြုလင်သင်၏အကြံစီတို့သည်တည်ကြလိမ့်မည်လို့ကျမ်းစာကပြောပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကအရာအလုံးကိုဘုရားသခင်ရှိအနန္တထားဖို့လိုတယ်ပြီးရင်ဘုရားသခင်ကအဲ့ဒီအကြံစီတွေကိုကျွန်တော်တို့အတွက်ပြည့်စုံစေမှာဖြစ်ပါတယ်တုတ်တန်ကျမ်းခန်းကြီး20အငယ်24ထဲမှာလဲလူသွားရာလမ်းကိုထာဝရဘုရားစီရင်တော်မူ၏တို့ဖြစ်၍သူသည်မိမိသွားရာလမ်းတို့ကိုအဘယ်သို့နားလည်နိုင်သနည်းလို့ပြောပါတယ်ကျွန်တော်တို့ရဲ့လမ်းကြီးတိုင်းကိုဘုရားသခင်ကစီရင်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ဘုရားသခင်ရဲ့လမ်းပြခြင်းသွန်သင်ခြင်းပို့ဆောင်ခြင်းတွေကိုနှိမ့်တိုင်းနားထောင်နေဖို့လိုအပ်ပါတယ်နှိမ့်တိုင်းနှုတ်ကပတ်တော်ကိုဖတ်ရမယ်စင်ခြင်းအောင်းမေးရမယ်နှိမ့်တိုင်းဆုတောင်းရမယ်အပြန်လည်းဒီလိုပဲလုပ်ခဲ့တာဖြစ်တယ်ဒီလိုမှပဲဘယ်ကိုသွားမယ်ဆိုတာကိုကျွန်တော်တို့သိနိုင်မှာဖြစ်တယ်ဒုတိယအနေနဲ့ဘုရားသခင်ကကျွန်တော်တို့ကိုဘာပြောစီခြင်းတလဲဆိုရင်ဖခင်ရဲ့ကိုယ်ကလမ်းပြခြင်းဆိုတာတစင်ပြီးတစင်အစဉ်စဉ်ဖြစ်တယ်ဆိုတာပြောခြင်းတာဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့တစင်ပြီးတစင်တိုးတက်လာတာကိုပြောခြင်းတာဖြစ်တယ်အချိန်တည်းမှာပဲကျွန်တော်တို့အကုန်စင်ဘုရားကကျွန်တော်တို့ကိုမပြောပါဘူးတဖြည်းဖြည်းချင်းပြသပေးတာဖြစ်တယ်ဥပမာထွက်မြောက်ရာချင်းခန်းကြီး23ငယ်29 30ထဲမှာဣသရေလလူတွေကခါနန်ပြည်ကိုသိမ်းပိုက်ပြီးဝင်လာတဲ့အချိန်မှာဘုရားကဗာပြောလဲထိုလူတွေကိုတစ်နှစ်ချင်းတွင်သင်ရှိမှငါမနှင်ထုတ်ဘူးလို့ပြောပါတယ်ဒီမှာခါနန်ပြည်မှာခါနန်နီလူမျိုးတွေရှိနေတော့မဲ့ဖြစ်တယ်ခါနန်ပြည်မှာနေထိုင်ကြတဲ့လူမျိုး9မျိုးကိုနှင်ထုတ်ပြီးတော့ခါနန်ပြည်ကိုသိမ်းပိုက်ရမှာဖြစ်တယ်ရန်သူတွေကိုငါနှင်ပေးမယ်ဒါပေမဲ့တခါတည်းတော့မဟုတ်ဘူးကျမ်းစာကိုကြည့်ရအောင်ထိုလူများကိုတစ်နှစ်ချင်းတွင်သင်ရှိမှငါမနှင်ထောတို့ပြုလင်ပြည်သည်လူစိတ်ညံ၍သားရဲသည်တင်းတစ်ဖက်၌များပြားလိမ့်မည်သင်သည်တိုးပွား၍တပြည်လုံးကိုဝင်စားသည်တိုင်အောင်သူတို့ကိုသင်ရှိမှတစ်ပြေးပြေးငါနှင်ထုတ်မည်ဒီမှာကြည့်ရအောင်ယားသခင်ကကျွန်တော်တို့အတွက်ခန္ဓာပြည်ကိုသိမ့်ပိုက်ပေးတာကတော့ဟုတ်ပါပြီဒါပေမဲ့တစ်ပြေးပြေးချင်းနှင်ထုတ်ပေးတာဖြစ်တယ်တကယ်လို့တချီတဲ့နဲ့အကုန်မောင်းထုတ်လိုက်မယ်ဆိုရင်ဒီညမှာပါလေအခွန်မဲကြံတော့မှဖြစ်တယ်ဘယူဖရဲတွေဖြစ်ကုန်မဲတာရေးတရိတ်ဆန်နေနေရာယူလာမယ်တစ်ဖက်မှာဣတိလလူတွေကလည်းမြ мян လေးအထိုင်ကျနိုင်မှာမဟုတ်ဘူးဒါကလွန်ခဲ့တဲ့နှစ်ပေါင်းထောင်ချီကအခြေအနေကိုပြောပြနေတာမဟုတ်ဘူးဒီကနေ့အခြေအနေကိုလည်းပြောနေတာဖြစ်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘုရားရဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာကိုသိမ့်ပိုက်ပြီးတာတော့ဟုတ်ပါပြီဒီနေ့ကျွန်တော်ရဲ့နှလုံးသားကိုကျွန်တော်ရဲ့နှုတ်ကပတ်တော်ကျွန်တော်ရဲ့နှလုံးသားကိုနှုတ်ကပတ်တော်အားဖြင့်သိမ့်ပိုက်ပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့ရန်သူတွေကိုဖြည်းဖြည်းချင်းပဲမောင်းထုတ်ပေးတယ်
တို့ကပြာပြာခတ်ပြီးတော့မှပြဿနာတွေကိုမကင်တွယ်နိုင်မှာဆိုလို့ဖြစ်ပါလေ။ကျွန်တော်တို့မှာပြဿနာတွေအများကြီးရှိတယ်ဒါပေမဲ့ဘုရားကတစ်ခုတစ်ခုစီပဲရှင်းရှင်းပြတာဖြစ်တယ်။ဒါနဲ့ဒီလိုမှပဲကျွန်တော်တို့ကသူနဲ့အတူလိုက်ပါနိုင်မှာဖြစ်ပါလေ။ဒီလိုအဖြစ်နောက်ဆုံးမှကျွန်တော်တို့ရဲ့စိတ်နှလုံးသားကိုအကုန်စင်သိမ့်ပိုက်နိုင်မှာဖြစ်ပြီးတော့မှခရစ်တော်ရဲ့ပုံတံခါးကိုအပြည့်အဝပြသနိုင်မှာဖြစ်ပါလေ။ကင်ဝိချ်ဆိုတဲ့ကိုရီးယားလူမျိုးမျိုးသမီးတူရှိတယ်သူကမျက်စိမမြင်တဲ့သူဖြစ်တယ်ဒီဘမဲ့လေးလည်းဖြစ်ပါတယ်ကိုရီးယားစစ်ပွဲအတွင်းမှာသူမျက်စိကန်းသွားတယ်အမေရိကန်လူမျိုးသာနာပြုဆရာတပါထူထောင်ထားတဲ့မိဘမဲ့ကရာမှာသူကြီးပြင်းခဲ့ရတယ်မျက်စိမမြင်တဲ့အတွက်သူ music ကိုအရင်နှစ်သက်တယ်နောက်တော့သူအဆိုတော်တယောက်ဖြစ်လာတယ်နောက်ဆုံးမှာတော့ဆရာကြီး Billy Graham ရဲ့ Crusade ကြီးမှာဆရာကြီးနဲ့အတူတချင်းတည်ဆူနိုင်တယ်။သူဘာပြောလဲဆိုလို့ရှင်လူတယောက်ကိုမျက်မြင်တယောက်ကိုလမ်းပြပြီးဆိုလို့ရှင်ဟိုခြေဆုံးဟိုခြေလန်းတရာလောက်မှရှိတဲ့အရာတွေကိုဘယ်တော့မှမပြောပြပါဘူးတဲ့။သူရှိတဲ့တဲ့မှာရှိတဲ့အရာတွေကိုပဲပြောပြတာပါ။အရှိမှကြမ်းရှိတယ်၊ negative ရှိတယ်၊တကားရှိတယ်စသဖြင့်ပေါ့။မျက်စိကန်းတဲ့သူကလည်းလမ်းပြတဲ့သူကိုယုံကြည်မှုအပြည့်အဝရှိရတယ်။ကျမသွားလို့တဲ့နေရာကိုရောက်အောင်သူတို့ကပို့ဆောင်ပေးနိုင်ကြတယ်ဆိုတာကျမယုံကြည်ထားဖို့လိုတယ်။ဒါကဘုရားသခင်ကကျွန်တော်တို့ကိုဘယ်လိုပို့ဆောင်ပေးနေတယ်လဲဆိုတာနဲ့အတူတူပါပဲ။ကျွန်တော်တို့ကလည်းဝိညာဉ်ရေးရမှာမျက်စိကန်းနေတဲ့သူတွေဖြစ်တယ်။ရှေ့မှာဘာဖြစ်မလဲဆိုတာမသိနိုင်ဘူး။ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုတစင်ပြီးတစင်ပို့ဆောင်ပေးနေတာဖြစ်ပါတယ်။ဒီအတိုင်းပဲသွားပါ။ရှေ့မှာလက်ကတိရှိတယ်နော်။တကားရှိတယ်လို့ပြောနေတယ်။ကျွန်တော်တို့ကဘုရားသခင်ဟာတစ္ဆာရှိတဲ့ဘုရားဖြစ်တဲ့အတွက်အပြည့်အဝယုံကြည်ကိုးစားမယ်မျက်စိကန်းတဲ့သူကိုနော်မျက်စိကန်းတဲ့သူကသူ့ကိုလမ်းပြပေးတဲ့သူကိုအပြည့်အဝအားကိုးရတယ်လို့ပဲသူ့မှာတခြားယူချေစရာဘာမှမရှိဘူးဒီလိုကိုးစားမှပဲရင်လေသွားတာလဲကြတာမရှိဘဲနဲ့လူရခီးရောက်နိုင်မှာဖြစ်တယ်ကျွန်တော်ရဲ့ဘုရားသခင်ကတစ္ဆာအရှိဆုံးတစ္ဆာရှိတဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်ဆုတောင်းပါတယ်ကျွန်တော်ရဲ့ဘဝတစ်ခုလုံးအတွက်ဘုရားသခင်ကိုပဲကိုးစားရကြအောင်သူကကျွန်တော်ရဲ့ပန်းတိုင်ကိုအရောက်ပို့ပေးမှာဖြစ်တယ်အာမင်ဒီလမ်းအတိုင်းဘုရားသခင်ကအပြန်ကိုခါနန်ပြည်အရောက်ပို့ဆောင်ခဲ့တာဖြစ်တယ်ခါနန်ပြည်ကိုရောက်သွားတဲ့အချိန်ရှိခင်အရက်မှာပထမဆုံးနေရာချတယ်ရှိခင်အရက်တောင်နှစ်ခုကြားမှာရှိခင်အရက်ဟာတောင်နှစ်ခုကြားမှာတည်ရှိပါတယ်ဒါကဂေရဇိမ်တောင်ပြီးတော့ဖြစ်ပြီးတော့မှနောက်တစ်ခုကအေဘလတောင်ဖြစ်တယ်။ရှိခင်ကဒီနေရာမှာအပြန်ကဒီလိုသွားခဲ့တာဖြစ်တယ်။သူ့ရဲ့ညာဘက်ချမ်းမှာဂေရဇိမ်တောင်နဲ့ဘယ်ဘက်ချမ်းမှာအေဘလတောင်ဆိုတာရှိတယ်။ဘုရားကကောင်းကြီးမင်္ဂလာကိုငါကဂေရဇိမ်တောင်ပေါ်မှာထားမှာဖြစ်ပြီးတော့ချိန်ချင်းကိုတော့အေဘလတောင်ပေါ်မှာထားမှာဖြစ်တယ်လို့ပြောပါတယ်။ဒါကဘာကိုပြောချင်တာလဲ။ဣတိလလူတွေအပါဝင်ရှိယုံကြည်ခြင်းမှာညာလက်ကကောင်းကြီးခံစားရတဲ့လက်ဖြစ်ပြီးတော့မှဘယ်လက်ကတော့ချိန်ချင်းကိုခံတဲ့လက်ဖြစ်တယ်။ဆိုတော့ကအပြန်ကရှိခင်အရက်မှာရှောက်သွားတယ်။ဘုရားသခင်ကကြည့်ပါ၊တင်းရဲ့လက်ရဘက်မှာကောင်းကြီးမင်္ဂလာရှိတယ်၊လက်ဝဲဘက်မှာချိန်ချင်းအမင်္ဂလာရှိတယ်လို့ပြောပါတယ်။တင်းဘောအတွက်တင်းတို့ရွေးပါ၊ဒီမှာအပြန်ကသူ့အဖေမပါလာတော့ဘူး၊သူ့ဇနီးနဲ့သူ့တူလောတာဘယ်သူနဲ့တူပါလာတယ်နောက်ထပ်မင်းမြန်းစရာတခြားလူမရှိတော့ဘူးသူကမိသားစုရဲ့ခေါင်းဆောင်လမ်းပြတဲ့သူဖြစ်နေပြီကျွန်တော်တို့လည်းဒီနေ့ဘဝကိုဒီလိုပဲဖြတ်သန်းနေကြရတာဖြစ်တယ်မောရှိကဣသီလလူတွေကိုခေါ်ဆောင်လာခဲ့တယ်မောရှိပြေပြီးမှသူတို့တွေခါနန်ပြည်ကိုဝင်ရောက်လာခဲ့ကြတယ်သူတို့တွေခါနန်ပြည်ကိုဝင်ရောက်လာတဲ့အချိန်မှာဒီလိုပဲပြည့်ကြုံခဲ့ရပါတယ်ဣသီလလူတွေတောလေယာခရီးစဉ်မှာမိုးတိမ်တဲ့မိတိုင်အဖြစ်သူတို့ကိုလမ်းပြခဲ့တယ်ဒါပေမဲ့ယောဒန်မြစ်တစ်ဖက်ကမ်းရောက်လာတဲ့အချိန်မှာတော့မိုးတိမ်နဲ့မိတိုင်တွေမရှိတော့ဘူးဆိုတော့ရှေ့ဆက်ပြီးတော့သူတို့ကံကြမ္မာကိုသူတို့ပဲဖန်တီးယူရမယ်ဒီအချိန်မှာသင်တို့ကြားခဲ့တဲ့အရာတွေသင်ခဲ့တဲ့အရာတွေကိုအသုံးချရမယ်လို့ဖြစ်လာပြီဘဝကိုရွေးချယ်မှုနဲ့ဖြတ်တန်းရတော့မယ်ကောင်းခြင်းနဲ့ချိန်ချင်းကိုရွေးချယ်ရတော့မယ်အသက်ရှင်ခြင်းနဲ့တည်ခြင်းကိုရွေးရမယ်ဒီလိုပဲအပြန်နဲ့ဖြတ်တန်းခဲ့ရပါတယ်သူကတော့အမြဲတမ်းလိုလိုအမှန်ကိုပဲသူရွေးချယ်နိုင်ခဲ့တယ်။ဘုရားဟောရာကျမ်းခန်းကြီး7အငယ်26ကနေ32ထဲမှာဘုရားကဗာပြောလေ။အားလုံးအတွက်တော့ကျွန်တော်ဖတ်ပေးပါမယ်။ဘုရားဟောရာ7အ
ငွေ26က32ယနေ့ကောင်းကြီးပေးခြင်းနှင့်ကျင့်ခြင်းတည်းဟုသောဤနှစ်ပါးကိုသင်တို့ရှေ့မှငါထား၏ယနေ့ငါဆင့်ဆိုသောသင်တို့ဘုရားသခင်ထာဝရဘုရား၏ပြည့်ညတ်တော်တို့ကိုနားထောင်လည်မှုကကောင်းကြီးပေးခြင်းသင်တို့ဘုရားသခင်ထာဝရဘုရား၏ပြည့်ညတ်တော်တို့ကိုနားမထောင်ယနေ့ငါမှားထားသောလမ်းမှလွဲရှောင်၍မတိဘူးသောအခြားတစ်ပါးသောဘုရားကိုမိဝဲစည်းကပ်လင်မူကကျင့်ခြင်းကိုငါထား၏သင်တို့သည်တွား၍ဝင်စားလက်တန့်သောပြည်သို့သင်တို့၏ဘုရားသခင်ထာဝရဘုရားသည်ဆောင်းသွင်းတော်မူပြီးမှကောင်းကြီးမင်္ဂလာကိုဂေရဇိမ်တောင်ပေါ်၌၎င်းကျင့်ခြင်းကိုအိဗလတောင်ပေါ်၌၎င်းတင်ထားရကြမည်ထိုတောင်တို့သည်ယော်ဒန်မြစ်အနောက်ဘက်နေဝင်ရာဘက်မှခါနန်နီလူတို့နေရာအရက်ဒီဟုသောမောရေတပိတ်တော်နာဤလကာလမျိုးနှင့်ဆိုင်သောလွင်ပြင်၌ရှိသည်မဟုတ်လောသင်တို့၏ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်ကိုဝင်စားခြင်းကယော်ဒန်မြစ်တစ်ဖက်သို့ပူးသွား၍ထိုပြည်ကိုဝင်စားလျက်နေရကြမည်ယနေ့ငါမှားထားသည်မသောစီရင်ထုံးပွဲချက်တို့ကိုကျင့်အပ်သောငါစောင့်ရှောက်ရကြမည်ဆိုတော့ကဘုရားသခင်ကကောင်းကြီးနှင့်ကျင့်ခြင်းကိုရှေ့မှာထားပေးထားပါတယ်ရွေးချယ်မှုအထောက်အကူပြုဖို့အတွက်ကောင်းကြီးနှင့်ကျင့်ခြင်းဆိုတဲ့မြင်ကွင်းတစ်ခုကိုပေးထားတယ်ကျွန်တော်ကအလယ်မှာရက်နေကြတယ်ဘယ်လမ်းကိုသွားရမလဲဘယ်ကိုရွေးရမလဲဒီနေ့ကျွန်တော်တက်တာမှာလဲရွေးချယ်မှုကိုလုပ်နေရတာဖြစ်တယ်ဒါပေမဲ့ဘုရားကပြောပါတယ်သူ့ကိုသာကူစားမယ်ဆိုရင်သူကလမ်းပြပေးသွားမယ်လို့ပြောပါတယ်ဧရှာယအနာဂတ်ကျမ်းအခန်းကြီး30အငယ်20ကနေ21ကိုကြည့်ရအောင်ထာဝရဘုရားသည်သင်အားဒုက္ခမုတ်ကိုကြွေး၍ဆင်းရဲခြင်းရည်ကိုတိုက်တော်မူတော်လဲသင်ဤဆရာတို့သည်နောက်တဖန်ပုန်းရှောင်၍မနေရကြကိုမျက်စိနှင့်ကိုဆရာတို့ကိုမြင်ရလိမ့်မည်။တင်ဒီလက်ရဘက်လဝက်ဘက်သို့လမ်းလွဲလျင်ဤမိသောလမ်းသည်မှန်၏။ဤလမ်း၌သွားလော့ဟုတင့်နောက်၌ပြောသောစကားတံကိုကိုနားနှင့်ကြားရလိမ့်မည်။ဒါကအပြန်ရှောက်ခဲ့တဲ့လမ်းဖြစ်တယ်။ရသခင်ကသူ့ရဲ့နောက်မှာမြဲတမ်းရှိနေပြီးတော့ညာဘက်သွားပါ၊ဘယ်ဘက်သွားပါဒီလမ်းကမှန်တယ်၊ဟိုဘက်လမ်းကမှားတယ်ဆိုပြီးတော့သူ့နားမှာပြောပြနေတဲ့ပုံစံမျိုးဖြစ်တယ်။ကျွန်တော်တို့လည်းဘုရားသခင်ကိုကိုးစားရဆိုရင်ဒီနေ့တိုင်းပဲဘုရားကလမ်းပြပေးမှဖြစ်တယ်ကျွန်တော်ဆုတောင်းပါတယ်မိတ်ဆွေတို့အနေနဲ့ဘုရားစကားကိုစိတ်စိတ်နားထောင်ပြီးတော့သူ့ကိုပဲကိုးစားရကြရအောင်အခြားဘာမှသင်လုပ်ဆရာမရှိပါဘူးခြားသောယာတွေခြားသောဘုရားတွေခြားသောအကျဉ်းစီတွေအခြားသောသူတွေကိုကြည့်မိမယ်ဆိုရင်ဘုရားရဲ့အတန်ကိုသင်ကြားနိုင်မှာမဟုတ်ဘူးဘုရားသခင်တပါးတည်းကိုပဲသင်ကိုးစားဖို့လိုအပ်ပါတယ်ဒီလိုကိုးစားမယ်ဆိုရင်နေ့စဉ်လမ်းပြခြင်းအတန်ကိုကြားရမယ်ဘလို့အသက်ရှင်ရမလဲဆိုတာကိုသိမှာဖြစ်တယ်။အာပြန်ကဒီတိုင်းလုပ်ခဲ့တယ်။သူရဲ့ခီးစဉ်ဘဝခီးစဉ်တစ်ခုလုံးဘုရားကိုနာခံခဲ့တဲ့အတွက်ဘုရားကသူ့ကိုတတိတွေပေးခဲ့တာဖြစ်တယ်။လူမျိုးကြီးဖြစ်စေမယ်လို့ပြောတယ်။လူမျိုးကြီးဖြစ်စေတဲ့အတွက်အာပြန်ရဲ့စီးကပါလေ။ညီကောင်အနေနဲ့ဘာကြောင့်ဘုရားသခင်ကအာပြန်ကိုလူမျိုးကြီးဖြစ်စေတာလဲ။လူမျိုးကြီးဖြစ်စေမယ်အနှင်းချင်းကိုအာပြန်ကိုပေးသနာရခြင်းရဲ့ရည်ရွယ်ချက်ကဘာလဲ။ကဘာကြီးရဲ့အတွက်ကောင်းကြီးမင်္ဂလာဖြစ်လာစေဖို့ဖြစ်တယ်။ဒါကအာပြန်အတွက်တော့ချက်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်။အခြားသူတွေအတွက်ကောင်းကြီးဖြစ်ဖို့ပြောနေတာဖြစ်တယ်။ကဘာဦးချမ်းခန်းကြီးဆက်နေငယ်တစ်ကနေနှစ်ကိုကြည့်မယ်ဆိုရင်အာပြန်ကိုပြောနေတဲ့အခါမှာဘုရားကအာပြန်ကိုခေါ်တော်မူ၍သင်ကြီးပြည်နှစ်တကွာမြို့သားချင်းပေါက်ပေါ်များတဲ့ကထွက်ပြီးလင်ငါပြလက်တန့်တော်ပြည်တို့တော်တော်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမီငါကောင်းကြီးပေး၍သင်ဤနာမကိုကြီးမြတ်စေမီသင်ဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်အပိုင်ငယ်သုံးမှာသင်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမည်သင်ကိုကျင့်စေတော်သူကိုငါကျင့်စေမည်သင်အားဖြင့်လည်းလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ဒါကအပြန်ကိုလူမျိုးကြီးဖြစ်စေမယ်ဆိုတဲ့အကြောင်းရင်းပဲဖြစ်ပါတယ်သူအပြင်ကဘာပေါ်မှာရှိသမျှသောမိသားစုတွေကောင်းကြီးခံစားနိုင်မှာဖြစ်တယ်ဒီလိုဖြစ်ဖို့အတွက်အပြင်ကိုယ်တိုင်ကကောင်းကြီးမင်္ဂလာဖြစ်လာအပိုင်ငယ်နှစ်ရဲ့အဆုံးကိုကြည့်မယ်ဆိုရင်သင်ဟာကောင်းကြီးခံရတော်သူဖြစ်လိမ့်မယ်ဒါပေမဲ့မူရင်းဟေပြဲမှာတော့ဒါအမိန့်တစ်ခုဖြစ်တယ်သင်ဟာကောင်းကြီးဖြစ်ကိုဖြစ်ရမယ်လို့ပြောနေတာဖြစ်တယ်ယသခင်ကအပြင်ကိုကောင်းကြီးဖြစ်ပါစေလို့အမိန့်ပေးနေတာဖြစ်တယ်ဒီတိုင်းမှာပဲဒီကနေ့မှာကျွန်တော်တို့ကိုလည်းခြားသူတွေအတွက်ကောင်းကြီးဖြစ်ဖို့ဘုရားကအလိုရှိနေတာဖြစ်တယ်ဥပမာပေါ့ယေရှုတော်ကြောင့်ကျွန်တော်တို့ယုံကြည်ခြင်းအဖြစ်ကယ်တင်ရှင်ယေရှုကိုအခမဲ့ရရှိကြတယ်ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်
မပါဘူးကျေးဇူးတော်တတ်တဲ့ကြောင့်ဖြစ်တယ်။တစုံတစ်ယောက်ရဲ့နာခံခြင်းကြောင့်ကျွန်တော်တို့ကယ်တင်ခြင်းခံစားရတယ်။ကျွန်တော်တို့ကိုလက်ဆောင်အနေနဲ့ဘုရားကကယ်တင်ခြင်းကိုပေးတယ်။ဒါကတစုံတစ်ဦးရဲ့နာခံခြင်းကြောင့်ဖြစ်တယ်။ကယ်တင်ခြင်းရဖို့အတွက်တစုံတစ်ယောက်သောသူကနာခံခဲ့ရတာဖြစ်တယ်။အဲ့ဒီသူကဘယ်သူလဲ။တခင်ယေရှုပဲဖြစ်တယ်။တခင်ယေရှုကကားတိုင်းပေါ်မှာအသေးခံပြီးချင်းအပြင်ကျွန်တော်တို့အတွက်နာခံခဲ့ပေးခဲ့တာဖြစ်တယ်။ဒီအတွက်ကြောင့်ကျွန်တော်တို့ကယ်တင်ခြင်းရရှိကြတာဖြစ်ပါတယ်။ပြီးတော့ဒီနေ့ကျွန်တော်တို့ကလည်းနော်ဖယားကိုနာခံရမယ်လို့ဖယားပြောနေတာဖြစ်တယ်။ကယ်တင်ခြင်းရပြီးပြီဆိုရင်ဘုရားသခင်ကိုနာခံရမယ်။ဘာကြောင့်လဲ။ကယ်တင်ခြင်းရပြီးပြီလေဘာလို့သေးလို့လဲ။ဘာလို့နာခံရအောင်မလဲ။နော်ဒီလိုမျိုးကျွန်တော်တို့ကမေးတတ်တယ်နာခံခြင်းဆိုတာကကောင်းကြီးမင်္ဂလာရဲ့အရင်းအမြစ်ဖြစ်တယ်ဒါကြောင့်ဘုရားကအပြန်ကိုနာခံခိုင်းတာဖြစ်တယ်ကျွန်တော်တို့ကလည်းအခြားသူတွေအတွက်ကောင်းကြီးဖြစ်စေခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘုရားစကားကိုနာခံရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ကိုဘုရားခေါ်တဲ့အခါမှာကယ်တင်ခြင်းတစ်ခုတည်းအတွက်ခေါ်တာမဟုတ်ဘူးအခြားသူတွေကျွန်တော်တို့အပြင်ကောင်းကြီးဖြစ်ဖို့အတွက်ဘုရားကခေါ်တာဖြစ်တယ်အာမင်ကျွန်တော်တို့ကနာခံခြင်းအပြင်အခြားလူတွေအကျိုးကျေးဇူးခံစားရဖို့ဖြစ်တယ်။ဘုရားစကားကိုနာခံတဲ့အခါမှာယေဝံဂေလိဝင်ငှတဲ့အခါမှာတရင်ကောင်းဒီကိုပြောတဲ့အခါမှာတစုံကြောက်သောသူတွေကအဲ့ဒီညီခံစားရမှာဖြစ်တယ်။အပြင်ရဲ့နာခံခြင်းကသူ့မျိုးဆက်အတွက်ကောင်းကြီးမင်္ဂလာဖြစ်ခဲ့တယ်။ဂျမ်းပိုက်နှစ်ပိုက်ကိုကြည့်ပြီးတော့ကျွန်တော်တို့ဒီနေ့အဆုံးသတ်ကြရအောင်။ကပ္ပဝုကျမ်းအခန်းကြီး22အငယ်18ကနေပြီးတော့session နဲ့ကပ္ပဝုကျမ်းအခန်းကြီး26အငယ်4မှ5ကိုဖတ်ရအောင်ဓမ္မစုံကပ္ပဝုကျမ်းအခန်းကြီး22အငယ်18ကြည့်အောင်သင်ရဲ့မျိုးနွယ်အဖြစ်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါ၏စကားကိုသင်နားထောင်သောကြောင့်ငါသည်ကိုတိုင်တယ်၍ချိန်ဆဤဟုသာရဘုရား၏အမိန့်တော်ကိုဆင့်ဆိုလေ၏အာပြဟံရဲ့နာခံခြင်းကြောင့်ကဘာပေါ်မှာရှိတဲ့လူတွေအားလုံးကောင်းကြီးခံစားနိုင်ကြတာဖြစ်တယ်။သူ့ရဲ့နာခံခြင်းကြောင့်သူကကောင်းကြီးမင်္ဂလာဖြစ်ခဲ့တယ်။ကဘာဥကျမ်းခန်းကြီး26အငယ်4မှ5ကိုဆက်ပြီးတော့ကြည့်ရအောင်။သင်ရဲ့မျိုးနွယ်ကိုကောင်းကင်ကျေကဲ့သို့ငါများပြားစေပြီ။သင်ရဲ့မျိုးနွယ်အားလည်းဤပြည်ရှိသမျှတို့ကိုငါပေးမည်။သင်ရဲ့မျိုးနွယ်အားဖြင့်လည်းလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားအပြန်ဒီငါစကားကိုနားထောင်၍ငါစီရင်မှားထားသောပြည့်ညက်တရားအမျိုးမျိုးတို့ကိုစောင့်ရှောက်တည်းဟုမိန့်တော်မူ၏ဒီစကားကအပြန်ကိုပြောနေတာမဟုတ်ဘူးဣဇက်ကိုပြောနေတာဖြစ်တယ်ဘာဖြစ်လို့ဣဇက်ကကောင်းကြီးမင်္ဂလာကိုခံစားရတာလဲဆိုရင်အပြန်ရဲ့နာခံခြင်းကြောင့်ဖြစ်တယ်အပြန်ရဲ့နာခံခြင်းကသူ့သားဣဇက်အတွက်ကောင်းကြီးမင်္ဂလာဖြစ်လာတယ်ကျွန်တော်တို့ရဲ့နာခံခြင်းအပြင်လည်းကျွန်တော်တို့ရဲ့မိတ်ဆွေတွေမိသားစုဝင်တွေကျွန်တော်တို့နဲ့နီးစပ်တဲ့သူတွေအားလုံးဟာကျွန်တော်တို့အပြင်ကောင်းချီးမင်္ဂလာဖြစ်လာမှာဖြစ်တယ်အာမင်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့အတွက်တစုံတစ်ယောက်ရဲ့နာခံပြီးခြင်းကြောင့်ဒီကောင်းချီးမင်္ဂလာတွေကိုကျွန်တော်တို့ခံစားရကြတယ်ခရစ်တော်ရဲ့ကားတိုင်ပေါ်မှာအသေးခံပြီးခြင်းကကျွန်တော်ရဲ့ကယ်တင်ခြင်းဖြစ်စေတယ်ဒီအသင်းတော်ရဲ့နော်တယောက်ယောက်တော့သူနာခံမယ်ဆိုလို့ရှိရင်ဒီနေ့နော်ကျွန်တော်တို့တွေကောင်းကြီးခံစားရမှာဖြစ်တယ်ကျွန်တော်တို့ရဲ့နာခံခြင်းကကျွန်တော်တို့ကိုအခြားသောသူတွေအတွက်ကောင်းကြီးဖြစ်စေနိုင်တာဖြစ်တယ်ဒါကတော့ဘုရားသခင်ကျွန်တော်တို့ကိုခေါ်ခြင်းရဲ့ရည်ရွယ်ချက်ဖြစ်တယ်ဒီမှာရောက်နေတာလေဒီအတွက်ပဲဖြစ်ပါတယ်ကောင်းကြီးမင်္ဂလာဖြစ်ဖို့လိုအပ်ပါတယ်ညီကုန်းကျုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်အပြန်ရဲ့အသက်တာဟာအခြားသူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်စေတယ်အခြားသူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်ဖို့ဘုရားသခင်ကကျွန်တော်တို့ကိုခေါ်နေတာဖြစ်တယ်။သူတစ်ပါးအတွက်ကောင်းကြီးဖြစ်ကြရအောင်။ဒါကဘုရားရဲ့အမိန့်ပဲဖြစ်ပါတယ်။ဒီလိုဖြစ်ဖို့အတွက်ဆိုရင်ဘုရားစကားကိုနာခံဖို့ပဲလိုတယ်။ကျွန်တော်တို့တွေဘုရားစကားကိုနာခံတာနဲ့အမျှအခြားသောသူတွေအတွက်လည်းကောင်းကြီးမင်္ဂလာဖြစ်လာမှာဖြစ်ပါတယ်။အာမင်။ဆုတောင်းကြပါစို့။ဖာဘုရားသခင်ဒီကနေ့မှာအာပြန်ရဲ့နာခံခြင်းအကြောင်းသူဟာအခြားသူများနဲ့လူမျိုးတကာအတွက်ကောင်းကြီးမင်္ဂလာဘလို့ဖြစ်စေခဲ့တယ်ဆိုတဲ့အရာကိုသင်ယူခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။ဖာဖျားရှင်ကျွန်တော်တို့ဒီလက်အခြားသူများအတွက်ကောင်းကြီးမင်္ဂလာဖြစ်စေဖို့ယံမဆသနာတော်မူပါ။ကျွန်တော်တို့ဒီဖြောက်မတ်သော
ဘရိအတုံးတော်ခံများဖြစ်တည်တာမကကျွန်တော်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အခြားသူများအတွက်ကောင်းကြီးခံစားရာလမ်းကြောင်းများဖြစ်စေတော်မူပါ။အာပြာသခင်ဝိညာဉ်တော်ဆန္ဒရှိပေမဲ့လေဇာတိတော်မှာလည်းအားနည်းချက်များရှိပါ၏။ဘုရားရှင်လက်တွေ့လှူဆောင်ဖို့ခက်ခဲပါတယ်။ဒါကြောင့်မို့လို့အာပြာသခင်ဝိညာဉ်တော်တစ်ပါးအဖြစ်နော်တို့ကျွန်မတို့ကိုအရောက်စီတိုင်းကိုခွန်အားပေးသနာတော်မူပါကျွန်တော်တို့ရဲ့နာခံခြင်းအပြင်ကျွန်တော်ပတ်လည်မှာရှိနေတဲ့သူတွေအတွက်ကောင်းကြီးဖြစ်စေနိုင်ဖို့ယံမဆတော်မူပါမိအကြောင်းဧဒမရှင်သခင်ယေရှုခရစ်တော်ဖျား၏နာမ၌ယုံကြည်လေးမြတ်စွာဆုတောင်းကြပါ၏အာမင်အရောက်စီတိုင်းကိုဖျားရှင်အထူးပင်ကောင်းကြီးပေးပါစေအာမင်